ဆယ်လီဝါပိတ်သက်များအားလုံးမင်္ဂလာပါဒီကနေ့မှာတော့ဆယ်လီရွေးသတင်းတွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ဆယ်လီရွေးသတင်းတွေကိုအမြဲအပဒိတ်ဆောင်ကြည့်ဖို့ဆိုရင်တော့ဆယ်လီဝါ Channel ကိုစပ်စခရိုက်လုပ်ပြီးအားပေးထားပါအောင်နော်ဒီကနေ့တင်ဆက်ပေးမှာကတော့မင်္ဂလာပွဲချက်ပွဲလောက်ပြရတဲ့အကြောင်းရင်းကိုပြပြလာတဲ့တေဥဆောင်အင်ရာကျော်စင်းအကြောင်းလေးတင်ဆက်ပေးမှာဖြစ်ပါတယ် အမားတို့မင်္ဂလာမဆောင်ခင်ကတည်းကဦးကြီးကပြည်တည်ဦးဖောင်ဒေးရှင်းကိုတည်ထောင်ထားပြီးသားပေါ့နော်သူရဲ့မွေးနေ့ပွဲမှာရတဲ့အလှူငွေတွေနဲ့စတင်တည်ထောင်ထားတာပေါ့စတည်ထောင်ပြီးတာနဲ့နောက်နေ့မှာပဲအမားတို့မင်္ဂလာဆောင်ဖြစ်ကြတော့မင်္ဂလာရှောက်ပွဲဆောင်နေဆိုတာအဓိကကတော့ဖောင်ဒေးရှင်းရံမုံငွေချတဲ့သဘောပါရံမုံငွေတောက်အောင် MRTV4နဲ့မင်္ဂလာပွဲကိုရှာပြီးအပိုင်းပိုင်းလွှဲနဲ့ခါကြတော့ပွဲနဲ့ရင်အစင်မပြေဘူးလေမင်္ဂလာပွဲရေအတွက်များလိုက်တဲ့အခါ TV ကနေပိုင်းပိုင်းလွှဲနဲ့ခါကြတော့ရံမုံငွေလိုချင်တဲ့အတွက်အဲ့လိုလေးလုပ်ခဲ့ကြတာပါဆိုပြီးတော့ရေတာဖော်ပြထားတာပဲဖြစ်ပါတယ်ဒီကနေ့ဆယ်လီရွေးသတင်းတွေကိုကြည့်ပြီးဆယ်လီဝါပရိသတ်များအားလုံးလည်းဂျင်းနဲ့ကြားလိုက်မယ်လို့မျှော်လင့်ပါတယ်အားလုံးကောင်းသောနေ့ရက်လေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝါ Channel ကဆုတောင်းပေးလိုက်ပါတယ်ရှင်